Week 5 Gongsen Yeshu Nai Shido Simman Chen Piti Kritogo Din Yu Chin A Pie Dino Do Yi Yo Ya Yin Jin Mu Asa Lu Tit Tu U Yi Atata Go Atat Shin Chin Day 2 Outline Gange Yeshu Di Piat Kin Yi Piang Ma Chen Ne Tan Shin Chin Pie Amie Gai Nye Mu Shi Di Nilan Nai Atat Shin Ke Di Yeshu yi atata nai sin man chin yi piang ma chin ne dan shin chin di amye bin tin sha pya da chin shi ke di. De, Yeshu yi lu da atat shin chin di sin man chin atai. De ni su do, piyat kin gura tai atai piang ma chin ne dan shin chin bi wa ni di. Ne, yi sin man chin, piyat kin bong ati yi do ne tin sha chin yi piang ma chin ne Dan shin chin nai lu di di pan sin kan ya di. Gang e, jano do di, krito go din yu ga sin man chin yi atata go, atan shin yan goro nai dun din kan ya po lu at di. Krito go din yu chin ma, krito yi san mu na atay do bong dun kan ya chin, krito yi bong da dan do do da dan dun yi la chin pi di. Gaha di, Su bong ta do boko a pie lu di di, si man chin yi atata, piyat kin yi tin sha ji atata di hu do, Yeshu nai shi di si man chin go, atat shin din bi di. Nga, tino do di, tino do a di nyan yi winyan atai atat shin mi so le, su bong ta do lu di yi atata go, ne sin atat shin chin, Yeshu nai shi do si man chin ne, Kanye mu shi di atat shin chin shi le mi pi di. Nana kin jui mui chin. Jambai, epek kanji le, ange nasan ni ma nasan le. Atat ka chin le za di ayama, le pia chin yi tamman mu miya atai, yu yun pia si ni do atat da, lu hong go chupe yue, ten ati nyan yi winyan nai atat piu bian chin kan bi. Simman chin yi atat shin chin ne, Dan shin chin, piang ma chin nai, piyat kin pan sin ke di atai, lu di go yu di wu sin mi atang di. Bo lu ga tino do di, lu hong go chupe yan ne, lu di go wu sin yan dun din kan ke ya bi hu ma pyo ke bi. To do ma ho ba, tino do di lu hong go chupe yue, lu di go wu sin ke bi pi di. Tino do yi lu hong di, Yi nai pati san kan chin pi, miu nan ke bi pi di. To jang tino do di, lu hong go chupe ke bi pi di. Mi do bin so se tino do di, shin bian ta miao chin nai, yi ma ta miao yue, lu di go wu sin ke ja di. To jang tino do di, lu di go le wu sin bi pi di. To jang tino do di, ye shu nai shi do sin man chin di hu do. Krito nai dun din kan ya bi pi do jao. Tino do di lu hong go chupe yue, lu di go wu sin ke ja di. Lu hong go chupe chin ne, lu di go wu sin chin di. Krito go din yu ne di a chi ne di ku pi di. Yene pasaya. Yoma kanji shi ange na sa go duen. Tino do di miao swa do ni do duen. Da u pito mu do krito yi bongdadan do ate do dadan du nyi chin kan ke ya di bongdadan du nyi yan ma bongsan duin kan ya chin pi di da u di bongsan namuna pi ka da u yi miao miao swa do nyi miao di yi bongsan namuna do dadan du nyi chin kan ya du miao pi cha di krito go tin yu chin ma krito yi san namuna ate do bong duin kan ya chin pi bi Yi ma krito yi bong da dan do do, da dan du nyi la chin pi di. Yi ma goro mi ji bo shi sin a duen, goro cha ma ke do bong san kwe a te do, bong duen kan ya chin pi di. Lu hong go chupe yue, lu di go yu di wu sin chin, bi bi song se di a chong a ya go a che kan yue. Ipe kan ji li a nge na sa dong duen, zano do a, zano do a di nyan yi wu nyan nai.
အသည့်ပြုပြင်ခြင်းခံရန်ပြောထားသည်အသည့်ပြုပြင်ခြင်းခံရန်မှာခရစ်တော်၏ပုံတန်တော်အထဲသို့ကျွန်ုပ်တို့၏ပုံတန်ပြောင်းလဲခြင်းအတွက်ဖြစ်သည်ဤနေရာရှိဝိညာဉ်သည်ဖျားသခင်၏ကိန်းဝတ်နေသောဝိညာဉ်တော်နှင့်ယောနောပေါင်းစည်းထားသောယုံကြည်သူများ၏အသည့်ပြုပြင်ခြင်းခံရသောဝိညာဉ်ဖြစ်သည်ထို့တို့ဖြင့်ယောနောပေါင်းစည်းထားသောဝိညာဉ်သည်ကျွန်ုပ်တို့၏အသိဉာဏ်ထဲသို့ပြန့်နှံ့၍ကျွန်ုပ်တို့အသိဉာဏ်၏ဝိညာဉ်ဖြစ်လာသည်ထိုဝိညာဉ်၌ကျွန်ုပ်တို့သည်ပုံတန်ပြောင်းလဲခြင်းအတွက်အသိပြုပြင်ခံရခြင်းဖြစ်သည်ဤနည်းလမ်း၌ကျွန်ုပ်တို့၏ဇာတိအသိဉာဏ်သည်အောင်းနိုင်ခြင်းသိမ့်ပိုက်ခြင်းခံခဲ့ရပြီးဝိညာဉ်အောင်း၌ထရှိခံရသည်ဤဒီမှာဇီဝဆိုင်ရာပုံတန်ပြောင်းလဲခြင်းဖြစ်စဉ်တစ်ခုကိုရည်ညွှန်းသည်ဤဖြစ်စဉ်ဖြစ်ပျက်လာခြင်းနှင့်အမျှယောနောပေါင်းစည်းထားသောဝိညာဉ်သည်ကျွန်ုပ်တို့၏အသိဉာဏ်ထဲသို့ဝင်ရောက်လာ၍ကျွန်ုပ်တို့၏အသိဉာဏ်ကိုလွမ်းမိုးကာကျွန်ုပ်တို့၏အသိဉာဏ်ဝိညာဉ်ဖြစ်လာသည်အသိဉာဏ်၏ဝိညာဉ်အားဖြင့်ကျွန်ုပ်တို့သည်လူဟောင်းကိုချွတ်ပယ်၍လူတစ်ကိုဝတ်ဆင်ပြီးပြီးမြောက်အောင်မြင်ခဲ့သည့်များကိုတွေ့ကြုံခံစားခြင်း၌ပြီးမြောက်ပြည့်စုံစေရန်အသည့်ပြုပြင်ခံရသည်ကျွန်ုပ်တို့သည်မိမိတို့အတိညာဉ်၏ဝိညာဉ်၌အသည့်ပြုပြင်ခံရခြင်းအပြင်ထိုအကြောင်းအရာများကိုတွေ့ကြုံခံစား၍နားလည်ရမည်ဤအကြောင်းအရာများသည်တွေ့ကြုံခံစားခြင်း၌နားလည်ရသည်နှင့်ကျွန်ုပ်တို့သည်ယေရှု၏အသက်တာနှင့်ကိုင်းညီသောအသက်တာကိုအသက်ရှင်ခြင်းဖြစ်သည်ကျွန်ုပ်တို့သည်လူဟောင်းကိုချွတ်ပယ်၍လူတစ်ကိုဝတ်ဆင်ခြင်းအဖြစ်ကျွန်ုပ်တို့အတိညာဉ်၏ဝိညာဉ်၌အသည့်ပြုပြင်ခံရခြင်းကိုလှုပ်ဆောင်သောအခါကျွန်ုပ်တို့သည်သခင်ယေရှု၌ရှိသည့်စင်မှန်ခြင်းတမန်တရားအတိုင်းဖြစ်သောအသက်တာကိုအသက်ရှင်ကြသည်အေဖက်4:24တွင်လူတစ်သည်ဖျားသခင်အတိုင်းဖန်ဆင်းထားကြောင်းပြောထားသည်လူဟောင်းသည်ဖျားသခင်၏အတန်နှင့်သဘောတဘာဝမပါဘဲအပြင်ပိုင်းပုံတန်အတိုင်းဖန်ဆင်းထားခြင်းဖြစ်သည်သို့သောလူတစ်သည်ဖျားသခင်၏အတန်နှင့်သဘောတဘာဝဖြင့်အတွင်ပိုင်းဖျားသခင်ကိုယ်တော်အတိုင်းဖန်ဆင်းခဲ့သည်ဖြောင်းမတ်ခြင်းသည်ဖျားသခင်၏ဖြောင်းမတ်ခြင်းနီးလန်းဖျားနှင့်လူ၏မှန်ကန်ခြင်းဖြစ်ကာတန်ရှင်ခြင်းသည်ဖျားသခင်၏တန်ရှင်သောသဘောတဘာဝဖြင့်ပျော်ဝင်ပြေဝခြင်းနှင့်တာမန်ဖြစ်သောအရာများမှဖျားသခင်အထဲသို့ခွဲခြားပေးနေသည်ယေရှု၏အသက်တာ၌စင်မှန်ခြင်း၏တန်ရှင်ခြင်းနှင့်ဖြောင့်မတ်ခြင်းသည်အမြဲပင်ထင်ရှားခြင်းရှိခဲ့သည်ဖျားသခင်ဖြစ်သည့်ပေါ်လွင်လာသောထင်ရှားခြင်းရှိသောဤစင်မှန်ခြင်း၏ဖြောင့်မတ်ခြင်းနှင့်တန်ရှင်ခြင်း၌လူသစ်သည်ဖန်ဆင်းခံခဲ့ရခြင်းဖြစ်သည်ကျွန်ုပ်တို့သည်မာနရဲ့တမတ်မှုများနှင့်မူတာကိုချွတ်ပယ်၍ဖျားသခင်၏ဖြောင်းမတ်ခြင်းနှင့်တန်ရှင်ခြင်းကိုဝတ်ဆင်ခဲ့ကြသည်ဤဖျားသခင်သည်တမာတရားစစ်မှန်ခြင်းဖြစ်၍ဤစစ်မှန်ခြင်းကိုမြေကြီးပေါ်တွင်ယေရှု၏အသက်ရှင်ခြင်း၌မြင်ရသည်ယေရှု၏လူသားအသက်ရှင်ခြင်းသည်စစ်မှန်ခြင်းအတိုင်းဖြစ်၍ယင်းမှဖြောင်းမတ်ခြင်းတန်ရှင်ခြင်းနှင့်ပြေဝနေသောဖျားသခင်ကိုယ်တော်တိုင်အတိုင်းဖြစ်သည်ဤနေရာတွင်နနက်ခင်းနိုးကြား၏အစီအစဉ်ပြီးဆုံးပြီဖြစ်ပါသည်ဤနှုတ်ပတ်တော်ကိုနားဆင်နေကြသောတန်ရှင်တို့အယောက်စီတိုင်းကျွန်ုပ်တို့၏အတိညာဉ်ကိုအသည့်ပြုပြင်ခြင်းခံယူရမည်ဖြစ်သည်ကျွန်ုပ်တို့အတိညာဉ်၏ဝိညာဉ်အတိုင်းအသက်ရှင်မည်ဆိုလျှင်စူပောင်းထားသောလူသစ်၏အတ္တကိုနေစဉ်အသက်ရှင်ခြင်းယေရှု၌ရှိသောစစ်မှန်ခြင်းနှင့်ကိုင်းငြိမ်မှုရှိသည့်အသက်ရှင်ခြင်းရှိလိမ့်မည်ဖြစ်သည်ဤနှုတ်ကပတ်တော်ကိုနားဆင်နေကြသောတန်ရှင်တို့အယောက်စီတိုင်းဖျားသခင်ထံမှအလင်းဖွင့်ပြခြင်း